Hi BB family အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီမင်းအွန်လိုင်းရဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော online မှာတော့ဒီသတင်းမမှန်မှုဆိုပြီးမှလည်းထွက်နေတယ်ဗောနော်အဲ့တော့မင်းအွန်လိုင်းဒီဖန်စီခံတဲ့သတင်းနဲ့ပတ်သက်ပြီးတော့ဗောနော်ဒီကျွန်တော်တို့ရက်ကွက်မှာမဟုတ်ဘဲနဲ့ဒီဘောမရက်ကွက်မှာလည်းပျော်တဲ့သူတယောက်ရှိပါတယ်အဲ့ဒါဘာလို့လဲဆိုတော့ဘောမပျော်ရင်ဖြစ်ပါရဲ့နော်သူကလည်းတိတ်တခိုးလေးပျော်နေတာဗောနော်မင်းအွန်လိုင်းဖန်ခံပြီဆိုတော့ဒါပေမဲ့မဖြစ်တော့သူတို့လည်းတော်တော်လေးကိုစိတ်ပြည့်တဲ့အချိန်မှာရှိပါရဲ့နော်အဲ့တော့အဲ့ဒီတိုင်းပဲသူကတော့ဒီ main online ရဲ့အရေးချင်းတွေကိုသူတို့မကြိုက်တော့ဘူးเนาะ main online ဆိုလဲအများနဲ့ပဲမကောင်းတဲ့ဟာတွေသူရဲ့အားနည်းချက်တွေအများနဲ့ထောက်ပြနေတယ်တယောက်ဖြစ်ပါရင်เนาะအခုဒီမှာလဲသူ main online ဒီဖန်ခါတဲ့ကိစ္စနဲ့ပတ်သက်ပြီးတော့သတင်းမှန်မှန်တဲ့အတွက်ပေါ့เนาะသူအဲ့ပေါ်မှာဘယ်လောက်ထိစိတ်ပြတ်ပြီးတော့ဘာတွေပြောထားလဲဆိုတော့တစ်ချက်လောက်ကြည့်ကြအောင်เนาะနိုင်ငံရေးသမားများဖြစ်နေပါပြီเนาะပြောမှဆိုသူတို့အမြင်ကပြောလို့ဘောမာများပေါ့ဗျာ။ကျောင်းပရိတ်ခံတဲ့ဘောမာများဖြစ်နေ။အဲ့တော့သူမျက်နှာရှိနေတဲ့ကာလပတ်လုံးကျွန်တော်တို့နိုင်ငံရေးအဖြစ်ကျွန်တော်တို့လိုက်ပြီးစီးအောင်ကြည့်ပါ။ဘယ်တော့မှမအောင်မြင်ပါဘူး။စီးရေးအဖြစ်တက်မလာတဲ့စိတ်ဓာတ်တွေတက်ကြွလာတာဆိုတော့တက်မလာတဲ့အခုအားလုံးပေါ့အခုချိန်မှာပြောမှဆိုလို့ရှိရင်တော့ဒီနေ့လောင်းနေရလဲဒါကျွန်တော်တို့ကိုသီးပဲเนาะအတွေ့ပဲဖြစ်ပါလိမ့်မယ်เนาะ။အဲ့တော့ဘယ်အားမှကျွန်တော်တို့မအောင်မြင်ပါဘူး။စစ်တပ်ထဲမှာရှိနေသောစစ်သားအားလုံးရဲ့တဝက်85ရာခိုင်နှုန်းလောက်ကပြောမှဆိုလို့ရှိရင်ဦးမင်းအွန်လိုင်းကိုစိတ်တက်ကြပြီးတော့တော်တော်ကိုစိတ်ပြက်နေကြပြီတင်ကြတာပေါ့ပြောလို့ရှိရင်မဲရွေးခံကြည့်ပါလားဦးမင်းအွန်လိုင်းကာချုပ်များဟိုဘယ်လိုခေါ်မလဲဆိုကာချုပ်ရာသူကိုထပ်ပြီးတော့ယူသိမယူသိမနော်မဲရွေးခံကြည့်ပါလားဦးမင်းအွန်လိုင်းရဲ့တကယ်တမ်းပေါ့နော်ပွင့်လင်းမြင်သာမှုရှိတယ်ဒါမဲ့လည်း institution အဖြစ်နော်အမိန့်နဲ့အုပ်ချုပ်တဲ့စနစ်ကြောင့်ဦးမင်းအွန်လိုင်းကိုဒီတက်မလို့သားများဒီခေါင်းငုတ်ခံပြီးတော့မပြောရဲမဆိုရဲနောက်ဆုံးပိတ်ပေါ့ဗျာเนาะမပြောရဲမဆိုရဲကြတာချို့စစ်တီတွေဆိုလို့ရှိရင်เนาะချို့ဝန်ထမ်းတွေဆိုလို့ရှိရင်အခုဆိုရင်ခံစားရဒုက္ခတွေများလောကြီးကိုကိုတက်တည်တဲ့တောင်ရှိတယ်တော်တော်စိတ်ပြက်နေပြီအဲ့တော့စစ်တပ်ကိုလည်းဖျက်ဆီးနေတာသူเนาะနိုင်ငံရေးအဖြစ်ကျွန်တော်တို့ဘလို့မှစီယုံရေးလည်းအောင်မြင်မှာမဟုတ်ဘူးစစ်ရေးလည်းအောင်မြင်မှာမဟုတ်ဘူးလိုက်ပြီးစီယုံနေဦးမင်းအွန်လိုင်းမျက်နှာပြပြီးတော့ခင်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာငင်းငိုင်းကြီးလိုက်စီယုံနေတယ်ဘယ်သူမှသူ့ကိုမလိုချင်ဘူးကဲအလောက်တိတ်စိတ်ချရနော်သူ့ပိုက်ရအဲ့တော့ PDF ကသူ့ကိုကြိုက်လားဆိုတော့လေမကြိုက်ဘူးကမ္ဘာကျွန်တော်မြန်မာနိုင်ငံမှာမကြိုက်ဆုံးလူသားပေါ့ဗျာနော်အမုန်းခံရဆုံးလူသားကိုပြပါဟေ့ဆိုလို့ရှိရင်တော့ PDF ကြိုက်သလား PDF စီလေဘလို့ခေါ်မဆိုရင်ဦးမင်းအွန်လိုင်းကိုလုံးဝမကြိုက်ဘူးနော်သူ့တူကတိုင်းသားလမ်းနဲ့ကိုင်များဒီဦးမင်းအွန်လိုင်းကြိုက်တယ်မကြိုက်ဘူးနော်သူမရှိရင်တော့မှကျွန်တော်တို့ရဲ့ငင်းငိုင်းရေးပေါ်ဆောင်မှုတွေနော်ဒီမန်ချက်တွေအားလုံးဟာအတိုင်းအတာတစ်ခုအထိတော့ကျွန်တော်တို့တစ်နှစ်ဆိုတစ်နှစ်လောက်အောင်မြင်လာနိုင်တယ်အဲ့တော့သူ့မျက်နှာညင်နေရတဲ့အနေနဲ့ကျွန်တော်မြန်မာနိုင်ငံဘာလို့ဘာမှဟိုလှူစားလို့မရတော့ဘူးเนาะနိုင်ငံရေးလည်းလုံးလို့မရတော့တဲ့အခြေအနေမျိုးတွေဖြစ်တယ်ဘာလို့လဲဆိုတော့စီးရေးလိုက်စီးရုံနဲ့ဘာမှမနိုင်မှာမဟုတ်ဘူးသူ့မျက်နှာပျောက်သွားရင်တော့မှဟို PDF ရဲ့เนาะဘယ်လိုခေါ်မလဲဆိုတော့တဝက်ကျော်လောက်ကအမြင်မှန်ရသွားနိုင်တယ်အဲ့ဒါအဲ့ဒါတော့ထပ်ထောက်ခံအောင်เนาะ PDF စစ်စစ်တွေကလုံးဝเนาะဘယ်တော့မှသူပြောင်းရင်လေဘယ်စစ်ခေါင်းဆောင်ပဲတက်အကုန်လုံးဒေါ်လာမှာနော်ပြောထားပြီးသားဒီနေ့မှလာပြီးဂျင်းမထဲနဲ့နော်အဲ့တော့မင်းအွန်လိုင်းပြုတ်ပြုတ်မပြုတ်ပြုတ်အွန်လိုင်းတွေးတက်တက်မတက်တက်ဇော်မေးလုံးတက်တက်မတက်တက်ဘာမှကြိုးမဆိုင်ဘူးဒီစစ်ခေါင်းဆိုပြုတ်ပြုတ်ပါနော်နာမရှိတော့အဲ့တော့ကြောင့်မလို့လူမကြိုက်နိုင်မကြိုက်နော်ဘာသူမှမကြိုက်တဲ့ဒီပုံကောအနေနဲ့နော်ဦးမင်းအွန်လိုင်းဘာမှလည်းမကြိုက်ဘူးဖြစ်နေအဲရာဒူကနေပြီးတော့သူ့ကိုအာနာသိမ်းတာမျိုးတော့မဖြစ်စေချင်ဘူးဒါပေမဲ့တော့သူ့အသည့်စိတ်ဓာတ်လေးနဲ့သူအစင်းသွားတာမျိုးတော့ကျွန်တော်လိုချင်တယ်အဲ့လိုမျိုးအသိစိတ်တာသူ့မှာမရှိတော့ဘူးလေမင်းတို့ဘက်ကတိမ့်မှာပဲရတော့မှာအဲ့တော့အာနာတိမ့်မှုတွေဖြစ်နေပါလဲဆိုပြီးတော့တတိယကလည်းတက်လာတဲ့ချိန်မှာကျွန်တော်ကိုမေးကွန်းမေးတယ်နော်အဲ့ကျွန်တော်ဒီဒုက္ခတွေကြီးဆိုင်ခံစားနေရပုံတဲမှာပါတော့နော်အပြည့်သူလူတွေရဲ့ခံဒုက္ခတွေကိုကျွန်တော်နေ့တိုင်းညနေကြားနေတာကျွန်တော်တော်တော်လေးကိုကြေကွဲရပါတယ်အဲ့တော့အာနာပြန်ပြန်တိမ့်မှုတွေဖြစ်လာတယ်ဆိုပြီးတော့အဲ့ကျွန်တော်လာမေးတယ်မေးတဲ့ခါမှာအဲ့ကျွန်တော်စောင့်ကြည့်နေတယ်ဖြစ်လာနိုင်တယ်နော်အဘာကြောင့်မလို့ထင်လဲဗျာကျွန်တော်ဥက္ကလင်းဝင်ခံလို့ဆိုဖြစ်စီခြင်းလို့ဗျာဟုတ်ဖြစ်စီခြင်းလို့အဲ့လိုမျိုးသူ့ကိုဟိုဘယ်လိုခေါ်မလဲတိမ့်လိုက်တာတော့မလို့ခြင်းပါဘူးเนาะညင်ညင်နိုင်နိုင်လေးကျွန်တော်တို့မြန်မာနိုင်ငံမှာအဲဘယ်လိုခေါ်မလဲဆိုရှင်ဆောင်ရွက်သွားမယ်ဟိဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံမှာတက်ရှိဖြစ်နေတဲ့အကြမ်းဖက်မှုတွေစစ်မှတ်ဖြစ်ပွားမှုတွေတဝက်ကြော်ကြော်လောက်ကကျွန်တော်တို့ကြော်ပါသွားမှာဖြစ်တယ်အဲ့တော့ဦးမင်းအွန်လိုင်းကြီးရာဒူးရဆွန်ပြီးအာနာတိမ့်ခံလိုက်ရရင်အဲဒီအကျိုးမြတ်တွေကိုရရှိမှာဖြစ်တယ်အဲဒါမှမဟုတ်အတိတ်ချမှတ်ထားတော့ Women Online ရှိနေတဲ့ညမြန်မာပြည်မှာငင်းငိုင်းပြတော့မှမရဘူးစီးပွားရေးဘယ်တော့မှအောင်မြင်မှာမဟုတ်ဘူးသူတို့လည်းဘာမှအောင်မြင်လာမှာမဟုတ်ဘူးရှေ့လျှောက်တက်မတော်သည့်အရှုံးနဲ့ပဲရင်ဆိုင်ရလိမ့်မယ်ဒါက Hawking နဲ့ဆိုရက်နော်ဟိုတတိချလို့တော့ပြောလို့ရတယ်အဲ့တော့ Women Online ရှိတယ်အဲ့ Women Online နဲ့အာနာအသိမခံရရင်တော့ကျွန်တော်တို့က
လက်ရှိသူ့အချိုးတွေတောက်ချိုးတွေပြင်ရမယ်ကိုကဘယ်သူမှမကြိုက်တဲ့အံ့ကြော်ဖြစ်ရင်အံ့ကြော်လိုမျိုးပြီးသားတဲ့အံ့ကြော်ဖြစ်လာဖို့တော့အရေးကြီးတယ်အဲ့တော့သူ့အနေနဲ့စစ်ကိုနိုင်အောင်တိုက်ဖို့ကျွန်တော်တို့အချိုးပြင်ဖို့တော့ကျွန်တော်တို့အဲဘယ်လိုခေါ်မလဲဆိုတော့ဝေဖန်သွားမယ်အားရပါရဝေဖန်သွားမှာဖြစ်တယ်အဲ့တော့တဖက်ရက်ဘက်ကလည်းပေါ့နော်တဖက်ရက်ဘက်ပြောရကျွန်တော်တို့ဆမကအကြမ်းဖက်အဲကဲဒါကတော့ပြောင်းရွေးပြီလို့ဖြစ်ပါနော်အဲ့တော့မြင်တဲ့အတိုင်းပဲအာနာသိမ့်မှုကတော့ဖြစ်လိုက်ဘူးလို့တော့သတင်းကြားထွက်နေတာပေါ့နော်ဒါပေမဲ့လည်းဒီဘောမဖက်မှာလည်းပေါ့နော်သူတို့ပြောင်းစီချင်နေတာတွေ့ရတယ်ပေါ့နော်အဲ့တော့သူတို့ကလည်းတော်တော်လေးမကြိုက်တဲ့အခြေအနေမှာရှိပါနော်ဒါပေမဲ့သူတို့မကြိုက်တာဆိုတော့သူကတော့ဒီခေါင်းဆောင်ပိုင်းကိုလဲပြီးတော့ဒီပြန်ပြီးတော့ပေါ့နော်ဒီဆက်ပြီးတော့အုပ်ချုပ်ခြင်းသေးတာပေါ့နော်ဒါပေမဲ့တော်လိုင်းပချမ်းမှာတော့ရေမခုံပါဘူးနော်ဘယ်သူပဲအုပ်ချုပ်ချုပ်ဘယ်သူပဲဒီစစ်အာနာသိမ့်သိမ့်အားလုံးကဒီပုတ်ထက်ဒီဘဲတွေဆိုတော့အားလုံးသိပြီးသားလေနော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်ရေဘော်ရှမ်းလေးပြောထားတဲ့ဖြစ်လေရဘဝတိုင်းမှာတဲ့ဒီစစ်ခွေးမဖြစ်ရပါစေနဲ့ဆိုပြီးတော့ဆူတောင်းပြီးမှာပေါ့နော်ကွက်ကိုတေချောင်းကြံသွားတဲ့ဘုံမှုအကြောင်းပြောထားတဲ့ view လေးကျွန်တော်တို့ကြည့်လောက်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်ရမခါကြီးကြာသွားပြီးနောက်ပိုင်းမှာပေါ့နော်အရသမားလုံးလုံးဖြစ်ပြီးတော့တင်းနေတင်ဆက်နေတော့တဲ့ဒီပဇော်ဘုံကြီးပေါ့နော်အခုပြန်တက်လာတယ်ပေါ့နော်သူဘာတွေပြောထားလဲဆိုတော့တစ်ချက်လောက်ကြည့်လောက်နော်ထောင်ချောက်ထဲကိုကြာနေပြီဘလို့ထောင်ချောက်ထဲကိုကြာနေပြီလဲဆိုကျွန်တော်တို့တွေအဲပေါ့နော်ဟိုတရုတ်ကိုစန့်ကျင်အောင်လို့ပေါ့နော် NUG ပေါ့နော် NUG ကခင်းတဲ့ဇက်ဖြစ်သွားတယ်။ဘာဖြစ်လို့လဲဆိုကျွန်တော်တို့ကတပြည့်ပြည့်နိုင်ငံရေးကိုလေးလာနေတဲ့လူတွေလည်းရှိတယ်။လေးလာပြီးတော့မှနိုင်ငံအရေးကိုအပြင်ထွက်မပြောရဘူးလို့ရှိရင်ကျွန်တော်တို့ကတော့အပြင်ထွက်ပြောတာပေါ့ဗျာ။ဟိုအနောက်ကတရုတ်ပါတာကပထမပိုင်းတော့ကျွန်တော်တို့ကကြားဖြန်နဲ့ခွင့်ပြုပြီးတော့မှပြန်ထိန်းတာပေါ့နော်။ဒါကိုဆက်လုပ်တာဒါကိုဆက်လုပ်တာယူနန်တရုတ်နဲ့ထိုင်ဝမ်တရုတ်တွေကထပ်ပံ့ပိုးပြီးတာကဲမပြောင်းပြောင်းစားပြီးပြောရမယ်နော်သူတို့ပဲတရုတ်မုံကြီးတွေပြောပြီးတော့အခုတရုတ်ကဝင်ကြီးလဲလာရောတရုတ်ကမုံကြီးမလုပ်ဖို့ရောနော်တော်တော်လေးတားမြစ်နေကြတွေ့ရတယ်ပေါ့နော်အမေရိကန်ဒေါ်လာ120တန်းနော်ဟိုကြာခဲ့ပြီနော်ပေါင်းပြီးလောက်တာ NUG ကနမ်မီခန္ဓာမောင်ဆောင်ခကဘယ်လောက်ရသွားလဲမသိဘူးအညာသားတယောက်ကိုဘယ်လောက်နှုံးနေလဲမသိဘူးလူကုန်ကူးတာပေါ့ဗျာသိရမလားဟုတ်ကဲ့တုံးကလည်းကျွန်တော်တို့ပြောတာကဟိုတမရော်ကဝေဥကြီးချုပ်ကိုပြောရဆိုတာကကုန်စည်ဈေးနှုန်းဒေါ်လာဈေးနှုန်းတွေကသူဒိမ့်လို့မရတာမှန်တယ်အဲ့ဒါအားလုံးကစည်ရဲ့ဆိုးချိုးတွေဆိုတာလေကျွန်တော်တို့သိတယ်ဒါပေမဲ့အဲ့ဒီစည်ရဲ့ဆိုးချိုးတွေအရာကိုကျွန်တော်တို့ကစစ်ကိုနိုင်အောင်တိုက်ခိုင်းတာနော်စစ်ကိုနိုင်အောင်တိုက်ခိုင်းတာပြက်ပြက်သားသားကျွန်တော်တို့ကလှုပ်ခိုင်းမိတာနော်အဲ့ဒါကြောင့်မလို့အခုကုန်စည်ဈေးနှုန်းတွေလည်းထိန်းချုပ်လို့မရအောင်ဒေါ်လာဈေးတင်းနော်အဲ့ဒါဒီကေတော့စည်ရဲ့ဘေးထွက်ဆိုးချိုးတွေဖြစ်တယ်နော်အိုအဓိကတော့စေကိုနိုင်အောင်တိုက်နိုင်တဲ့ပြက်သားတဲ့အမိန်ဒီမှာပေးတာပေါ့ဗျာเนาะအဲ့တော့စေကိုခေါ်တာလည်းပြည်သူတွေကပဲမစည်းလုံးကြတာပေါ့เนาะမဲပြက်တနာကအဖြေကတော့ရှင်းရှင်းလေးဘုံမင်းလင်းပြောမယ်ဗျာဘသူနိုင်နိုင်အခုအဲတမတော်ကာကွယ်ဦးစည်းချုပ်ကဟိုနည်းနည်းเนาะဘောမအဘမပြောရတော့ဘူးเนาะအဘရဲ့ဘောတပတ်သမားနေတဲ့စကားတွေဖြစ်ကုန်ပြီနော်အဘကိုပြန်ခံပြောတဲ့စကားမဟုတ်တော့သူမပြောရတော့ထင်တယ်ပေါ့နော်ဒီရေကောက်ဝဲပြီးလို့အာနာပဲလွယ်ပြီးပြီးဒီဘလူဝဲဖြစ်ဖြစ်ဗျာဒီအခြေအနေမျိုးမှာနော်တက်မတော်ကတော့25ရာခိုင်နှုန်းဝင်ထိုင်ရမှာပဲနော်ကျုံနော်အိမ်မမက်နေသေးရနော်အိမ်မမက်နေသေးတယ်တကယ်တမ်းတော့ဦးမင်းအောင်လိုင်းအနေနဲ့ကလည်း तू ကဂျားမှာဒိုင်ဝင်လုတ်ပေးတဲ့သဘောပဲဒါပေမဲ့အဲ့လိုဂျားမှာဒိုင်ဝင်လုတ်ပေးတာကလက်ခံတယ်ဒါပေမဲ့နိုင်ငံတော်ဒီလိုပြက်လို့ပြက်စီးဖြစ်သွားတော့လက်ခံလို့မရအောင်နော်ဟိုအပြည့်မဲ့ပြည်သူတွေတည်ကြည်ပျက်စီးတယ်တက်မတော်သားတွေတည်ကြည်ပျက်စီးတယ်တက်မတော်သားမိသားစုတွေဖြစ်တယ်နေမြေတွေဒီဝါတွေကိုကန့်တွေကိုနော်ဒါချိုးအထိဒီလိုမျိုးတွေပေးရတယ်အခုမန္တလေးအထိစည်ရေးရထင်းစည်ရေးအရာချင်းချောင်းခံနေရတယ်ဒါတွေကိုလက်ခံလို့မရဘူးဘာပဲလုပ်လို့လက်ခံလို့မရဘူးဗျာကျွန်တော်ပြောချင်တာသိရမလားအဲ့တော့နော်ဟိုအဓိကပြောချင်တာဒီရဲ့ပိုင်းထဲမှာကျွန်တော်တို့ဟိုဘောအမျိုးသားကြီးလုပ်တဲ့ညီကိုမောင်နှမတွေရောပေါ့နော်ဒီကျွန်တော်ပြောလို့ရပါတယ်အများကြီးပါနော်အခုကကုနောင်တော်လေးတို့မပူတူတို့တချို့တချို့သောလူတွေပေါ့နော်အဲဆရာတော်ဦးဝသွားတို့ပြီးရင်ဆိုတာပေါက်ဆရာတော်တို့ပေါ့နော်သူပဲဆဲခဲ့တာနော်အခုပြန်ပြီးပြောနေရပြီဟုတ်ကဲ့ကျွန်တော်နောက်ထပ်မမပူတူရဲ့ဗီဒီယိုတစ်ချက်ကြည့်လိုက်အောင်နော်မမပူတူကတော့မနေ့ကဖမ်းခံရတယ်ဆိုတဲ့တင်းတွေတက်လာတော့ကျွန်တော်လည်းအာဝမ်းသာတာပေါ့နော်ဒါပေမဲ့လည်းသူစစ်ကောင်စီဘယ်လိုထိုးကျွေးလိုက်လဲတော့မသိဘူးနော်ပြန်လွတ်လာတယ်အဲ့တော့သူဘာတွေပြောလဲတစ်ချက်သွားကြည့်အောင်နိုင်ငံတော်အာဏာကိုနှစ်ပေါင်းများများစွာရယူခဲ့ပြီးတော့စစ်တပ်ကရန်မုံငွေတွေကိုလည်းဒေါ်လာဘီလီယံနဲ့ချီပြီးရခဲ့ဒါပေမဲ့သမရယာဓုလည်းနှစ်ပေါင်းများများစွာသမရယာဓုကိုလည်းရယူပြီးတော့နှစ်ပေါင်းများများစွာလည်းအာဏာရရှိခဲ့ပြီးတော့စစ်တပ်ရဲ့ရန်မုံငွေတွေလည်းဒေါ်လာဘီလီယံနဲ့ချီပြီးရခဲ့ပေမဲ့နိုင်ငံမှာရှိတဲ့စင်ရဲမွေးတွေမှုကိုမလျှော့ချနိုင်တဲ့အပြင်နိုင်ငံမှာကအလုတ်လက်မဲ့လူဦးရေတွေကများလာတဲ့အတွက်
ဒီခေါင်းဆောင်ကိုဒီသမရကိုမထောက်ခံတဲ့လူလူတွေမကြိုက်တဲ့လူလူတွေစူပူအောင်ကြောက်မှုတွေပုံကံမှုတွေများလာတယ်ဒါအခုချိန်နေပြီနော်ပြတာဖြစ်တဲ့အတွက်အဲ့ဒါလူတူးတယောက်တည်းဆန္ဒပါဖြစ်တယ်ဒါဟာနိုင်ငံတော်နဲ့အများပြည်သူနဲ့မသက်ဆိုင်ဘူးဆန္ဒပြတာဆန္ဒပြလို့ရတယ်အဲ့ဒီနောက်မှာကရန်ဟီးလူကိုကပ်ကွက်ဆန္ဒပြပြီးတော့သဘောရိုက်ပြီးမောင်းထုတ်တဲ့အချိန်လေးမျိုးနဲ့နိုင်ငံရေးအချိန်လေးစစ်ရေးအချိန်လေးအခြေခံအကြောင်းတရားရင်းနဲ့လက်ရှိတရုတ်နိုင်ငံကြီးဝင်ကြီးကိုဆန္ဒပြမယ်နိုင်ငံရေးအချိန်လေးစစ်ရေးအချိန်လေးလက်ရှိအချိန်လေးအကြောင်းတရားရင်းနဲ့လုံးဝမတူဘူးအဲ့ဒီကိစ္စမျိုးကိုခွဲခွဲခြားခြားသိဖို့လိုတယ်ဒီတရုတ်ဆိုင်ကြီးတောင်းကိုပြမပြီးရတဲ့ဆက်ပြရနေတာမှာကျွန်မပြည့်ပြည့်စုံစုံပြောထားသေးတယ်။ကျွန်မကလို့ကျွန်မတို့လူမျိုးတွေကလို့တာလို့လို့မရဘူး။နော်။နောက်ပြီးရတဲ့နောက်ဆက်ပြရမှာဆိုရှင်ပထမပဲသူတို့ပဲဟိုဟာမန်လေးရဲ့တရုတ်တွေကိုဟာလောက်ကန်ကဘမတယောက်ကြိုက်ရင်မန်လေးရဲ့တရုတ်ဘာဖြစ်မယ်ဆိုလားသူတို့ပဲပြောတာပေါ့နော်သူတို့ပဲဂျင်းဝါနေတာတရုတ်ကိုမဂျင်းနိုင်ဘူးပေါ့နော်။အခုဝန်ကြီးလဲလာရောသူတို့ပါဇက်တွေအကုန်လုံးပိတ်သွားနော်။အာနီပိတ်တယ်ဆန္ဒပြရဲ့ကျွန်တော်တို့နိုင်ငံတော်အလံကိုမိရှုပြီးဆန္ဒပြရတယ်။နိုင်ငံတော်ရဲ့ဖွဲ့စည်းပုံချေခံဥပဒေနောက်ရှေ့အဲစာအုပ်စိမ်းကိုမိရှုပြီးဆန္ဒပြရတယ်။အာဆီယံအလံကိုမိရှုပြီးဆန္ဒပြရတယ်။နိုင်ငံတော်အလံကိုမိရှုပြီးဆန္ဒပြရတယ်။နိုင်ငံတော်ရဲ့ဖွဲ့စည်းပုံချေခံဥပဒေကိုမိရှုပြီးဆန္ဒပြရတယ်ဆိုတော့အဲ့ဒါနိုင်ငံတော်ပုံကံလား။နော်အဲ့ဒါနိုင်ငံတော်ပုံကံလား။အာဆီယံလိုပဲကျွန်တော်တို့ကရန်ဟီးလီကိုဟိုရန်ဟီးလီတူဦးတယောက်ကိုဆန္ဒပြမယ်ဆိုရန်ဟီးလီတူဦးတယောက်ရဲ့ဓာတ်ပုံအတို့မုံနဲ့မဲနဲ့ဆန္ဒပြလို့ရပြီမယ်ရန်ဟီးလီကိုစားပြုထားတဲ့အဲကုလသမဂ္ဂလူ့ခွင့်ရေးကောင်စီကိုဒီအလံကြီးကိုမိရှုပြီးဆန္ဒပြမယ်ဆိုရင်ဒါကကျွန်မတို့ကကုလသမဂ္ဂလူ့ခွင့်ရေးကောင်နိုင်ငံတကာအဖိအားဆိုတာကကြောက်တဲ့ရင်ဖဲချောက်တယ်ကျွန်မဒီသဘောတရားကိုနားလည်လေကြောက်တဲ့ရင်တော့ဟန်ကုတ်ဖို့ဆိုတယ်ကျွန်မဒီသဘောတရားကိုနားလည်လေသို့တော့ဘယ်လူကမှဝိတ်တမ်းမတူတာကိုလက်ခံောက်ခတ်ပြီးတော့တတ်မထိုးဘူးကဲရှင်းရနော်အဲ့တော့တရုတ်ပြည်ကဒီဝင်ကြီးလာတော့သူတို့ဝိတ်တမ်းတခြားစီလေနော်ဘာမှမဆိုင်ဘူးအဲ့တော့ထူးခြားတဲ့သတင်းတွေပါလာမယ်လို့ယုံကြည်တယ်ဗောနော်အခုတော့အစည်းအဝေးပြီးလောက်ပြီလားမသိဘူးဗောနော်အဲ့တော့ဒီညမှာတော့သတင်းတူတွေထွက်လာမယ်လို့ယုံကြည်တယ်ထပ်ပြီးတော့ဗောနော်ဒီမန္တလေးကိုတည်ဆိုင်ထားတယ်ဒီတော်လန်ရေးဖွဲ့တွေရတယ်ဗောနော်ဒီရဲ့အစည်းအဝေးပြီးသွားတဲ့အခါမှာဗောနော်သူဆက်တိုက်သွားတယ်ဆိုရင်တော့ဒါတော့သတင်းကောင်းဗောနော်သူတို့ဘက်ကလည်းညှိနှိုင်းမှုတွေလုပ်ဖို့အစီအစဉ်မရှိဘူးဆိုတော့လေနော်အခုဒေါ်ဆက်စုကြည်သတင်းဆိုလည်းမကြားဘူးဗောနော်အဲ့တော့အာဒီတရုတ်ပြည်ကလာတဲ့ဒီဝင်ကြီးလာတဲ့အခါမှာမျှော်လင့်မိတာတော့ဒီတော်ဆန်းစုကြည်သတင်းကြားရမလားဗောနော်ဒီသူတို့ရဲ့အပြောင်းလဲပါရှိမလဲဗောနော်ဒါတွေကျွန်တော်တို့ကနားထောင်ရတာဗောနော်ဒါပေမဲ့လည်းဘာမှမရှိဘူးဒီနေ့ဆက်သွားမယ်ဆိုလဲတော်လိုင်းရေးဖွဲ့တွေကအေးဆေးပါဗောနော်ဒီဘက်မှာတော့အားလုံးကပြည့်ပြည့်စုံစုံဖြစ်နေပြီစပြီးတိုက်ဖို့ပဲလိုပါရဲ့နော်တွင်းထဲမှာရှိအာနာရှင်မှန်မြပြီးတော့အာနာရှင်ဘောကိုအားရပါရငုံခဲ့တဲ့သူတွေမှန်မြသူတို့နဲ့ပတ်သက်တဲ့စီးပွားရေးခုံနီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်သူကိုဂုတ်သွေးစုပ်ခဲ့သူမှန်မြကျွန်တော်တို့ကမြေလံဖြည့်ရှင်းနေတဲ့ပွဲဒီလိုပဲပစ္စည်းကိုပြည်သူတွေလက်ထဲကိုပြန်ထည့်မယ်ပွဲဒါကြောင့်ဘသူပဲတက်လာကျွန်တော်တို့ကတော့အကုန်ရှင်းထုတ်သွားမှာကျွန်တော်ရပြီးပါတယ်ဒါကြောင့်လည်းပဲလည်းပဲကြောင့်ဇိုးဝင်းရဲ့ကျင်အားတော်ကြီးက UAE ကိုဖပေးသွားပြီဆိုလားဗျာကျွန်တော်တို့ရဲ့ပြည်သူတွေရဲ့ပတ်စံကိုတစ်ဖက်နှစ်ဖက်ကိုသွေးဆုပ်ပြီးတော့အခုချိန်ချမှာနိုင်ငံရချားကိုပြီးလို့ပြောကျွန်တော်တို့ဓမ္မပတ်တော်သားတွေလက်ထက်ကလွတ်ပါဘူးသားစဉ်မြေဆက်အမဲဆက်ကြီးနဲ့အတူတူကျွန်တော်တို့ကထပ်မံလိုက်နေဖို့ဟုတ်ကဲ့ကမ္ဘောဒီးယားကိုသွားဖို့အတွက်တိတ်တခုစောင့်ရွက်နေကြတယ်ဆိုတာကိုရောမနေ့ကလည်းကျွန်တော်ပြောခဲ့ပါတယ်ကျွန်တော်ပြောပါကမ္ဘောဒီးယားရဲ့အဆိုရှာနဲ့တိတ်တခုဆွေးနွေးတိုင်ပင်ခဲ့တာကတမျိုးအပေးယူရတော့ပြီးတော့တိုင်ပင်ပြီးတော့လေရင်ကြီးနဲ့360လုံတစ်မျိုးလုံးအစွေလုံးတပြုံကြီးတမကြီးခေါ်ထုတ်တော့မယ်ဆိုတော့လေကျွန်တော်တို့ကဝမ်းတာနေပါတယ်ကျွန်တော်တို့ရှင်းရတဲ့ခွေကျွန်တော်တို့ကြည်ဖို့တက်တာတာပေါ့ဗျာဒါကြောင့်လည်းပဲကျွန်တော်ကရှင်းမှာပြောတာပါခွေချင်းချင်းကြိုက်ပါစေကျွန်တော်ကတော့ရှင်းမှာလေကော်ဖီတောက်ပြီးတော့ကျွန်တော်ထိုင်ကြည့်နေကြံတဲ့ခွေကိုရှင်းရမှာကကျွန်တော်တို့ရဲ့အတုပ်အဲ့ဒီစခွေမှန်များအာနာရှင်မှန်များကိုလည်းပဲကျွန်တော်တို့မြန်လန်ပြီးတော့ရှင်းမဲ့တို့ကျွန်တော်တို့တိုင်းရင်းသားညီကိုတွေနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တွေကပြက်ပြက်သားသားဆုံးဖြတ်ပြီးသားမှုလို့ကျွန်တော်ကကျွန်တော်ရဲ့မိဘတွေကျွန်တော်ကအခုပထမဦးဆုံးသတင်းကိုကျွန်တော်ပြောပြတာကျွန်တော်ဟုတ်ပြီမှတကယ်ကိုပွဲကြီးပွဲကောင်းတွေကိုမြင်တွေ့နေရဓမ္မနဲ့အာရမဂျာရဲမှာဘယ်သူကဘာလဲဆိုတာကိုကျွန်တော်တို့မြင်တွေ့နေရပြီဟုတ်ပြီသူတို့တွေကကျွန်တော်တို့ကိုနှစ်ပေါင်းများစွာညီမျိုးစုံနဲ့တွေးခွဲခဲ့တာတွေပြီးတော့နှစ်ပေါင်းများစွာကျွန်တော်တို့ကိုပြိပက်ကဖြစ်ဖို့အတွက်ပ
ုံစံတွေမျိုးမျိုးတွင်းပြီးတော့လန်ချုပ်လောက်ကြံခဲ့တဲ့အရာမှန်သမျှကိုကျွန်တော်တို့ကလူငယ်တွေကအခုချိန်မှာရောင်းမြင်ပြန်နှံ့နိုင်ကျွန်တော်ရပါဒါကိုဘယ်လိုတက်တယ်ပြမလဲဆိုတော့စကိုင်းတိုင်းဝက်လက်ပြောမှာရှိတဲ့ဒေါင်းနီစစ်ကြောင်းကို TNLA ကဦးစီးပြီးတော့စစ်တင်တန်းကိုဆောင်ရွက်ပေးလိုက်ကျွန်တော်ရှိမှခဏခဏပြောတယ်ကျွန်တော်တို့တောင်ပေါ်မြေပြန့်ပူပေါင်းပြီးတော့စင်နွဲနေတဲ့စစ်စင်ရေကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့မိဘတို့ကျွန်တော်ဝေးတာတွေရှိတယ်ကျွန်တော်ရဲ့ Telegram မှာရှိတယ်ကျွန်တော်ရဲ့ဘောနရောရှမ်းလေး family မှာလည်းပဲကျွန်တော်ရဲ့ညီကိုရဲဘော်ရဲဘက်တွေအများနဲ့မင်းနေတဲ့မိကိုတွေရှိတယ်ဆိုတော့ကိုချမ်းလေးရှိကျွန်တော်တို့ရဲ့ဘောနတိုင်းသားဤအောင်သူ့လက်နက်ကိုင်ဖွဲ့ zero မှာတော့ခုလိုအောင်မြင်တဲ့ဘောနကျွန်တော်တို့ process ကြီးတယ်ကျွန်တော်တို့လူတင်တဲ့ဖွဲ့ကြီးကိုစင်နွယ်နေတဲ့အချိန်မှာကျွန်တော်တို့ရဲ့မြေပြန့်ကဘာတွေဖြစ်လာနိုင်မလဲဆိုတဲ့ဘေးကင်းတွေအများကြီးကိုကျွန်တော်အမြဲတက်တွေ့နေရပါတယ်။ကျွန်တော်အမြဲတမ်းလည်းပြောပါတယ်။တောင်ပေါ်မြေပြန့်မှာကျွန်တော်တို့ပူပေါင်းစစ်စစ်ရေးကြီးတရက်ကိုကျွန်တော်တို့စင်နွယ်နေတာပါ။ပြီးခဲ့တဲ့ဂျပန်အတွင်းမှာလည်းပဲ MNTA တပ်ဖွဲ့ဝင်တွေကလည်းပဲပြည်သူအလုံးပျော်လင့်နေတဲ့အောင်မြင်မှုကိုပြည်သူအလုံးလိုချင်နေတဲ့အရာကိုဒီသူတွေလက်သေးကိုပေးပါမယ်လို့လေသူတို့ကတရားဝင်ထုတ်ပြန်ခဲ့ပြီးသားဒါကကျွန်တော်အလုံးမှာသဘောတူညီချက်တွေရချုပ်ပြီးတော့မှစဉ်းလွှဲခဲ့တာကျွန်တော်တို့ကအရင်တုန်းကလူဖြောက်ကြားစစ်မှုတော့နောက်တစ်ခုကျွန်တော်တို့ကအရင်အချိန်တုန်းကလို့ပြစ်ပြစ်မှုတော့ကျွန်တော်မိပါတယ်မှတ်မိအောင်မယ်ဒီမှာပြီးတော့ကျွန်တော်တို့ကိုယ်၌လည်းကြုံခဲ့ရတဲ့အဖြစ်စဉ်တစ်ခုကျွန်တော်ပြောပြအဲ့ဒါကတော့အကျန်းဖက်စစ်ခိုးရဲ့စစ်ကန်ကိုတက်ခိုက်သိမ်းပိုက်တဲ့အချိန်မှာကျွန်တော်တို့လက်နက်ကြီးမလောက်တော့လို့အတွက်အဓိကပြောချင်တာကတော့ကျွန်တော်တို့ကြီးမလောက်လို့အချင်းချင်းဆက်ပေါက်ပြီးတော့ခါရဲဘော်တို့ငါတို့ကြီးပြတ်သွားပြီရဲဘော်တို့ငါတို့ပြန်ဆုံးမဖြစ်မယ်ဆိုတဲ့အချင်းတွေမျိုးတွေနဲ့ကျွန်တော်တို့စကန်တဲကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်ပြီးပြီးအဲ့ဒီအချင်းတွေတွေမှာကျွန်တော်တို့အားမလို့အားမရနဲ့တောက်ကိုခတ်ပြီးတော့လက်သီးကိုချစ်ချစ်ပေါက်ဆုတ်ပြီးတော့ကျွန်တော်တို့အန်ကိုချိန်ပြီးတော့ပြန်ဆုတ်ခဲ့ရတယ်ပွဲတယ်အများကြီးဒီတုံးကြီးကြောက်ကလာတွေ့နေမှာကျွန်တော်ရဲ့ကျွန်တော်လူငယ်တွေစိတ်ကအရင်ကပြင်းပြနေတာဒီလိုပြင်းပြတဲ့စိတ်တွေနဲ့ဒီလိုဆုံးချင်းမှုတွေကြောင့်လည်းပဲအခုလိုမျိုးအောင်ပွဲတွေကိုကျွန်တော်တို့မရက်မနာဆင်နွှဲနိုင်တာကျွန်တော်ပြောပြသားဘိုးရဒီစစ်စင်ကြီးအရင်ကပင်မန်းအရင်ကခက်ခဲတယ်နှစ်ဆသုံးဆအကဲကိုပင်မန်းတဲ့ဖိုးစစ်နောက်တစ်ခုကကျွန်တော်တို့ကခံစစ်မှုကိုကျွန်တော်တို့ကဖိုးစစ်ပိုးစစ်ကပို့ပြီးတော့ပင်မနဲ့ကျွန်တော်ပြောနောက်ဆုံးခံစစ်ကကြောက်ကြံကံပြီးတော့မိုးပေါ်ထောင်ပြီးတော့ထိုင်ပြနေသေးရသည်ဒီအချင်းတွေကိုကျွန်တော်ကသတိရလို့ပြောတာကျွန်တော်ပြောအကြမ်းဖက်စစ်ခွေးတွေဘလောက်ထိအကြောက်တရားတွေဝင်နေပြီလဲဆိုရင်ကျွန်တော်တို့ဝင်တိုက်ပြီဆိုရင်အချို့ကမိုးပေါ်ထောင်ပြမိုးပေါ်ထောင်ပြပြီးတော့တနက်တန်ပြီးတယ်ကျွန်တော်တို့ရှေ့မတက်ရဲအောင်ခလီကော့ဆိုတော့အချို့ဟွာရရကပူပေါင်းစစ်စင်ရေးတွေဟလာကျွန်တော်တို့ရုရှားမှာစစ်ပညာသင်ခဲ့တဲ့သူတွေပြီးတော့အိန္ဒိယနဲ့ပူပေါင်းပြီးတော့စစ်ပညာသင်ခဲ့တဲ့သူတွေဆိုတော့ဒီနိုင်ငံအတွင်းထဲမှာလည်းအာဘာဖြစ်တဲ့ညာဖြစ်တဲ့ဆိုပြီးကြီးကြဲကြဲတွေပညာပြီးတော့ကျွေးကြော်ခဲ့တဲ့သူတွေတကယ်မြေပြင်မှာတော့ကြောက်ချီးပန်းနေတာကိုကျွန်တော်တို့ရဲပေါ်တည်ဆုံးဒီချင်းတွေကိုကျွန်တော်မိပါတွေ့ဟုတ်ကျင်လားဟုတ်ကဲ့လက်ရှိအချိန်ကြီးအကြမ်းဖက်စစ်ခွေးတွေသူတို့ဘာနဲ့သူတို့အာနာတိမ့်တိမ့်သူတို့ဘာနဲ့သူတို့ခွေးကရက်ကိုလုနေပြီပဲဖြစ်ဖြစ်ဒါကကျွန်တော်တို့အတွက်ကတော့ရင်ခုန်စရာမကောင်းဘူးကျွန်တော်တို့လုရမယ့်အလုပ်ကိုတော့ကျွန်တော်တို့ကပြက်ပြက်သားသားလုတော့မှကိုကျွန်တော်ရဲ့ဘီပါတီကိုကျွန်တော်ပုံပင်လင်းလင်းတင်ပြဆွေးနွေးခြင်းဖြစ်ဒီနိုင်ငံတွင်းထဲမှာရှိတဲ့အကြမ်းဖက်စစ်အာနာရှုအရောက်တော့ကျွန်တော်တို့လုံးဝကိုစင်တန်ဝက်ပေးမှာအဲ့ဒီတယောက်ရှင်တန်ခွင့်ပေးလိုက်ရင်ချိန်မှာအဲ့ဒီတယောက်ကအာနာထက်ယူအောင်လေအာနာယူပြီးမှရင်ကျွန်တော်တို့ပြည်သူကိုဒုက္ခပေးအောင်လေဒါတွေကိုကျွန်တော်တို့လူငယ်တွေအကုန်လုံးကသိရှိပြီးသားဒါကြောင့်လဲပဲစစ်ခွေးဘောမားတဲ့သူတွေလည်းထမင်းဝတ်အောင်စားတာကျွန်တော်တို့ဒါစီရီယံဝင်လာတဲ့ဒါပြည်သူဘတ်တော်ဓာတ်တွေနေရာမှာဘာအရေးချင်းမှမရှိဘဲနဲ့အဲ့ဒီဝင်တဲ့နေရာတွေကိုဝင်ပြီးတော့နေရာဝင်လို့တဲ့နမ်စီရီယန်တွေလည်းထမင်းဝအောင်စားထားဒ
တို့ပြည်သူကလုံးဝဖွင့်လို့မှာမဟုတ်တော့ပြည်သူရဲ့ဆုံးဖြတ်ချက်ကလည်းပြတ်သားသွားဒီပွဲကဒါကြောင့်တော်တော်ကြီးကောင်းပြီပြီးလို့ကျွန်တော်ရည်ပါတယ်ပြောတာဟုတ်ပြီပြည်ပြည်အချင်းတွေကိုကျွန်တော်ပြောမှာလက်ရှိတောင်ပေါ်မြေပြတ်ပူပေါင်းစစ်စစ်ရေးပါတော့ဒီစစ်စစ်ရေးမှာကျွန်တော်တို့လက်နဲ့ခဲရဲ့အများအပြားကိုကျွန်တော်တို့အခက်ခဲမျိုးစုံကြားကနေပြီးတော့လုဆောင်နေရတယ်ဆိုတာကိုကျွန်တော်ရည်ပါတယ်ဟုတ်ပြောချင်ပါတယ်ပြီးတော့လက်ရှိအဖွဲ့ဇီးတွေမှာရှိနေတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်အလုံးတန်းနဲ့ချီရဲ့လူငယ်တွေမှာလိုအပ်ချက်အများများရှိနေပေမဲ့လည်းပဲအဲ့ဒီလိုအပ်ချက်တိုင်းကိုကျွန်တော်တို့ပြည်သူတွေနဲ့မိဘအခုလုံးကအခုအချိန်ထိမငြင်းမညူပဲနဲ့ဝေးရံပြေးနေတဲ့အတွက်လည်းကျွန်တော်တို့မိဘပြည်သူတို့ချင်းစီတိုင်းကိုအလေးစားကျေးဇူးတင်ပါတယ်ကျွန်တော်ဒီကနေ့မှဆိုလည်းပဲကျွန်တော်ရေးပေါ်တယောက်ကျွန်တော်နဲ့စကားပြောပြီးတော့ဖုန်းပေလိုတယ်ဆိုတော့ကျွန်တော်ကလည်းပဲဟိုဖုန်းပေဘာလဲ local ဖုန်းပေဆိုတော့လည်းကျွန်တော်ကလည်းအဆင်မပြေဘူးလေအဆင်မပြေတော့ကျွန်တော်ရဲ့မိဘဒီနဲ့ကျွန်တော်ရေးပေါ်ရေးပတ်တန်းတိုင်မင်းတဲ့အချိန်မှာပဲဖုန်းပေကိုမနာနဲ့ဖြည့်ပေးတာကျွန်တော်တော့တားယူလိုက်ရတယ်ရပြီကျွန်တော်တို့ကနည်းနည်းဆိုရပါတယ်ဘာဖြစ်လို့လဲကျွန်တော်လုံးဆရာအလုပ်အများကြီးရှိသေးတယ်ကျွန်တော်တိုက်ပွဲတွေအများကြီးကိုဖတ်ပြီးတော့ဆင်နွှဲရအောင်ပဲအဲ့ဒီအတွက်ကျွန်တော်တို့အားလုံးကရက်ပူပြီးတော့အားဆိုင်ဖို့လိုပါသေးတယ်ကျွန်တော်ဆိုတော့ဒိုင်းနမီလုံးမှာရှိတယ်ကျွန်တော်တို့ပြည်သူ့ကော်ရေးတပ်ဖွဲ့ဝင်တွေ ERO ကျွန်တော်တို့ရဲ့ညီကိုတပ်ဖွဲ့ဝင်တွေကလည်းပဲဒီနိုင်ငံတွင်းမှာရှိတဲ့ဂျမဖက်စစ်အာနာယူတိုက်ကိုအမှုတ်ကျိတ်ဖို့အတွက်ပြင်ဆင်ထားပါတယ်ကျွန်တော်ရည်ပါပါတယ်ဒါကြောင့်ကျွန်တော်မကြခင်မှာဒီချက်ကိုထုံနေတဲ့ပြီးတော့ဒီချက်ကိုကြီးကျယ်တဲ့အောင်ပွဲကြီးတွေကိုထပ်ပြီးတော့မြင်တွေ့နေရအောင်မှာပို့ကျွန်တော်ရည်မိပါတယ်အားမွေထားပါကျွန်တော်တို့အတူတူအောင်ပွဲဟန်ဖို့အတွက်ကျွန်တော်တို့အောင်မြင်နေဖို့အတွက်ကျွန်တော်တို့ပြည်သူရဲ့အပေါင်းတွေမြင်ရဖို့အတွက်အချိန်ကြောက်ပါဆိုတော့ညီကုန်းချုပ်ကိုကျွန်တော်တော့ကျင်တယ်အဲ့ဒါကတော့လက်ရှိအချိန်မှာဂျမဖက်စစ်ကသူတို့ချင်းချင်းခွေးချင်းချင်းကိုက်နေတဲ့ပွဲကျွန်တော်တို့ ਨੇ ကျွန်တော်တို့ကတော့ထိုင်ပြီးတော့ကြည့်မယ်ပြုံးနေတယ်ဆိုတော့ဒီချင်းတွေမှာလည်းပဲကျွန်တော်တို့တိုင်းသားလက်နက်ကိုင်ဖွဲ့စည်းပြီးအားလုံးကလည်းပဲအစင်းသင့်ပြင်ထားပါတယ်ကျွန်တော်ယူမိပါတယ်အစင်းသင့်ပြင်ထားပါတယ်ဒိုင်းနမီလုံးမှာရှိတယ်ကျွန်တော်ရဲ့ညီကိုတွေပူပေါင်းပြီးတော့စင်နဲ့မွေးပွဲကြီးအတွက်ကျွန်တော်ရဲ့မိဘတွေစောင့်ရကြည့်ရှုပေးပါဆိုတော့ကျွန်တော်တို့ရဲ့အောင်ပွဲကျွန်တော်တို့ပြည်သူအားလုံးရဲ့အောင်ပွဲပြီးတော့တကွာလုံးကပါငေးပေါ်ပြီးတော့ဂုံပြူရတဲ့အောင်ပွဲကြီးတွေကိုအကြခင်မြင်တွေ့ရတော့မှဖြစ်တဲ့အကြောင်းကိုကျွန်တော်ပြောချခြင်းနဲ့ဒီနေ့ရဲ့ဗီဒီယိုကိုဆုံးသတ်ချင်ပါတယ်ဟုတ်ကဲ့ညပိုင်းဗီဒီယိုလေးကဒီလောက်ပါပဲเนาะစာဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာစစ်ကပ်ပေးခြင်းနဲ့အားလုံးပဲကင်းလို့ကြပါစေခင်ဗျာ